ရာဖေမြဲဤဘာကြောင့်အခုထိမချမ်းသာသေးတာလဲအပိုင်းတက်အခန်းတက်ကြီးပွားရေးလမ်းစာလူငယ်တယောက်ရှိသည်ညံရီမစိုးပါချမ်းသာခြင်းစိတ်လည်းရှိသည်သို့သောဒီကနေ့အထိအခြေအနေမကောင်းပြန်ပြောင်းစဉ်းစားကြည့်လျင်မရှိလျားသေးသည့်သူ့ဘဝခရီးတစ်လျှောက်မအောင်မြင်တာတွေအရေးနိုင်တာတွေကြီးပြင်းထန်နေသေးရောသို့သောတနေ့ကံကြမ္မာကောင်းကြုံလိမ့်မည်ဟု၍ကသူမျော်လင့်ယုံကြည်စေအဲ့ဒီလိုမကြုံမီယခုလောလောဆယ်ကာလတွင်မူဒုတိယဒန်းစာကြော်ညာကုမ္ပဏီတစ်ခုမှသူလက်ထောက်စင်းငိုင်ဝင်လုပ်နေရသည်လာကားက3လောက်ဆွဲလောက်မဟုတ်တော့ဒီအလုပ်ကိုသူမခင်တွေ့ဆက်လုပ်ချင်စိတ်ပင်မရှိတော့သို့တော်ဒါမလုပ်လျင်လေတကြဘာသွားလုပ်မည်နီစာရေးစရာလုပ်ရကောင်းမလားဟုသူစဉ်းစားသည်ဝိထုကြီးတပုတ်ရေထအောင်မြင်သွားလျင်နေချင်းညာချင်းနမဲကြီးမည်နမဲနှင့်အတူငွေတွေလိုက်လာမည်ဆောင်ရည်တန်းချီရရသည်စာရေးစရာဒေါ်လာငွေတန်းချီချမ်းသာသည်စာရေးစရာဒါလဲပြောတာသာလွယ်သည်တကယ်ရင်းမည်ဆိုလျင်ဘယ်မလဲဝိထုသူကတခါမှရေးဘူးသည်လည်းမဟုတ်ပြီးတော့အတတ်ပညာဆိုတာကောပါရမီဆိုတာကောခြားရေးကြီးကမှအကျိုးနည်းနေနိုင်သည်သို့တော့လက်ရှိအလုပ်ကိုမလုပ်ချင်တော့တာလည်းအမှန်ပဲဒီအလုပ်ကိုစိတ်ကုန်နေတာတနည်းလောက်ရှိပြီတထေးဆိုသူကိုလည်းသူကြည့်မရတော့ဒီလူကတမနလုံးသတင်းစာထိုင်ဖက်မြည်ပြီးနေ့လယ်စာဟုဆိုက3-4နာရီအပြင်ထွက်မြည်စိတ်ကလည်းအပြောင်းအလဲအလွန်မြန်သည်အခုတခုခိုင်းထားပြီတော်ကြကြရင်ဒါမဟုတ်ဘူးဟိုဟာလောက်ပါဟုဆိုပြန်သည်အလုပ်တွေကအားလုံးကမောက်ကမဒီပုံစံနဲ့ကုမ္ပဏီဘယ်မှာတိုးတက်နိုင်ပါမည်နီတထေးသာစိတ်ပြက်စရာကောင်းသည်မဟုတ်ကျန်သည့်ကုမ္ပဏီအမှုတန်းတွေကြီးလိုက်လျင်လေတရောင်းမြအခြေအနေမကောင်းဘာယီမန်းချက်မှမရှိဘာမျော်လင့်ချက်မှမရှိသည့်သူတွေဖြစ်နေသည်သူတို့ကိုသွားတိုင်ပင်၍အကြံကောင်းညံကောင်းရနိုင်စရာအကြောင်းမရှိကျွန်တော်ဒီအလုပ်ကထွက်ပြီးစာရေးစရာလုပ်တော့မယ်ဗျာဟုပြောလျင်သူ့ကိုဒီကောင်ပေါက်သွားပြီဆိုပြီးဝိုင်းဟားကြလိမ့်မည်ဒီပတ်ဝန်းကျင်မှာသူ့အတွက်ပေါင်းသင်းစရာလူပင်မရှိတော့ဒီလူတွေနဲ့သူ့အကြဘာသာစကားချားသလိုဖြစ်နေသည်လူရေသာမကသူ့စပွဲပေါ်ကစာရွက်စာတန်းပုံကြီးနဲ့လဲသူလုံးဝမပတ်သက်ချင်တော့စီးကရက်ကြီးညာမော်တော်ကားကြီးညာဘီယာကြော်ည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 ာတွေဒီကြော်ညာတွေဖြစ်ဘသူတွေဘလောက်ကြီးဝါကြသည်မသိသူကတော့ဓာရီကိုလှဲမကြည့်ချင်လောက်အောင်ပင်လုံးဝစိတ်ပြက်ကြီးငွေနေပြီတကယ်တော့အလုတ်ထွက်စာတစ်စောင်ပင်လွန်ခဲ့သည့်6လလောက်ကသူရေးခဲ့သေးသည်ဒီစာကိုအိတ်ထဲထည့်ပြီးတထေးအခန်းထဲဝင်တာစိန်ချိန်ထက်မနေတော့သို့တော့တကယ်တမ်းထွက်စာမတင်ပြည့်ဘာကြောင့်လဲစဉ်းစားစရာအရင်3-4လောက်ကဆိုရင်သူဒီလောက်တွန်းဆုပ်နေလိမ့်မည်မဟုတ်အဲ့ဒီတုန်းကတော့သူကလှုပ်ရှားရှိရင်ပြက်ပြက်သားသားအခုတော့ဘာရီသူ့ကိုတုံ့နှောင်ထားသည်လဲသူဘာကြောင့်ပြောညံ့သွားသည်လဲစိတ်ကူးရင်အိမ်မက်တွေအမျိုးမျိုးမက်ပြီးတကယ်လက်တွေ့ကြတော့အကြောင်းပြချက်အမျိုးမျိုးတွေ ਨੇ နေရွှေညာရွှေလုတာအကျင့်ပါသွားပြီလားဒါမှမဟုတ်အကျွေးတွေထူလွန်းပူလွန်းလို့များသူစိတ်တက်ကြသွားတာလားဒါမှမဟုတ်သူကမအိုသေးခင်ကစိတ်အိုသွားလေပြီလားစဉ်းစားစဉ်းစားနေရသည်ပြဿနာကြီးအဖြစ်ကိုသူရှာမရပါတနေ့မှာတော့စိတ်ပြက်လက်ပြက်ဖြစ်နေသည့်ကြားကဦးလေးတယောက်ကိုသူသွားသတိရသည်ဦးလေးကတန်းကြွယ်တထေးတယောက်ဒီဦးလေးစီသွားရင်အကြံကောင်းညံကောင်းရနိုင်သည်ငွေလေးကြေးလေးလည်းရနိုင်သည်ဦးလေးကသဘောကောင်းသူယင်းနီးဖော်ရည်သူဖြစ်သည်သူ့ကိုတွေ့တော့ဝမ်းသာအားရစည်းကြိုနှုတ်ဆက်သည်သို့တော့ငွေတော့မချီငွေချီချင်းဖြင့်ကုညီရာမရောက်နှိမ့်ဆက်ရာရောက်သည်ဟုသူကဆိုသည်ဒုက္ခမင်းသက်ဘလောက်ရှိပြီလဲသူပြောပြသည့်ပြဿနာတွေအခက်အခဲတွေကိုနားထောင်ပြီးဦးလေးကမေးသည်32နှစ်ပါလူငယ်ကမပွင့်တပွင့်ဖြစ်သည်သူ့ဦးလေးဘာသဘောနဲ့မေးသလဲသူရိတ်စားမိသည်ပေါ်ကတီဟာအသက်23နှစ်မှာတင်တန်းကြွယ်တတိဖြစ်သွားရဲဆိုတာမင်းသိသလားငါကိုယ်တိုင်တော့မင်းအသက်လောက်မှာတတန်းမရသေးပေမဲ့တန်းတော်ဝတ်တော်ချမ်းသာနေပြီကွာမင်းဒီအသက်အရွယ်ရောက်မှာပတ်စံလိုက်ချင်းနေတယ်ဆိုတာတော့ဘယ်ကောင်းမလဲပြောချင်လဲပြောတော့ဗျာကျွန်တော်လဲအသေးအကြီးလှုပ်တာပဲတခါတလေဆိုရင်အလုပ်ချိန်ဟာတပတ်မှာနိုင်90ကျော်လောက်ထိရှိတယ်ဒီကြားတဲ့ကဟာမင်းကအသေးကြီးအလုပ်လုပ်တိုင်းချမ်းသာတယ်လို့မျိုးမှတ်ထားသလားဒါတော့ဦးလေးကအလုပ်ကိုကြိုးကြိုးစားစားလုပ်စူးစမ်းမှချမ်းသာမယ်လို့ဆိုကြတာမဟုတ်လားအေးထားပါတော့ကွာ
မင်းအခုတစ်နှစ်ဘယ်လောက်ရလဲဒေါ်လာ3000လောက်ရှိမလားဟုတ်ကဲ့အဲ့လောက်တော့ဆိုပါတော့ဒါဖြင့်တစ်နှစ်မှာဒေါ်လာ3သိန်းရအောင်ဆိုမင်းအခုတည်းဆယ်စပိုအလုပ်လုပ်ရမယ်ဆိုတဲ့သဘောလားတပတ်မှာနိုင်900ကွာအဲ့ဒီလောက်မင်းလုပ်လို့ရလို့လားဘယ်သူရောလုပ်နိုင်မှာလဲရှိတာမှာတပတ်မှာ168နာရီပဲရှိတယ်အဲ့ဒီတော့အခုလောလောဆယ်တစ်နှစ်မှာ3သိန်းတကယ်ရနေရတဲ့လူတွေဘလောက်အလုပ်လုပ်ကြမလဲအလွန်ဆုံးမင်းလုပ်တဲ့လောက်ပဲရှိမှာပေါ့ကွာမဟုတ်ဘူးလားဟုတ်ပါတယ်အဲ့ဒီတော့ဒီအလုပ်ချိန်တွေအတွင်းမှာမင်းက3000ရပြီသူတို့က3သိန်းရနေတာဟာသူတို့မှာမင်းမသိသေးတဲ့နှီးကောင်းလန်းကောင်းတွေတခုခုရှိနေလို့ဆိုမစုံနိုင်ဘူးလားအဲ့ဒီလိုဆိုရမယ့်သဘောဖြစ်နေတာပေါ့အေးမင်းမစိုးဘူးအဲ့ဒီလောက်သဘောပေါက်ဖို့ရတယ်ဆိုရင်မင်းအများကြီးဟုတ်နေပြီလူတော်တော်များများကအဲ့ဒီလောက်ကိုနားမလဲကြဘူးကွာသူတို့မှာနေဖို့ညစာရှာရတာနဲ့တင်တောင်းချဆိုင်နေတယ်နည်းနည်းမှမအားဘူးခဏတဖြုတ်လေးတောင်စဉ်းစားဖို့အချိန်မပေးနိုင်ကြဘူးငါဒီနေ့ထိဘာကြောင့်မချမ်းသာသလဲဘာတွေလုပ်ရင်ငါချမ်းသာမလဲဆိုတာနည်းနည်းပပအချိန်ပေးစဉ်းစားမှရနိုင်မှာပေါ့ကွာသူ့ဦးလေးစကားကိုလူငယ်မငင်တကယ်လဲသူကိုယ်တိုင်ချမ်းသာခြင်းစိတ်တွေကသာတအားပြင်းပြနေသည်ချမ်းသာရင်ဘာတွေလုပ်မယ်ဟူ၍သာစိတ်ကူးတွေရင်နေသည်ချမ်းသာအောင်ဘယ်ကစလုပ်ရမလဲဆိုတာတကားမှသေးသေးချာချာမစင်းစားမကြံစီဘူးကဲ့ဦးလေးဖြစ်သူကအတန်ကြာငြိမ်သက်နေပြီးမှသူ့တူကိုပြုံးရကြည့်ကစကားတခွန်းဆိုသည်ကဲကွာငါမင်းကိုကူညီဖို့ဆုံးဖြတ်လိုက်ပြီငါကိုအခုလိုချမ်းသာအောင်လမ်းပြကူညီလိုက်တဲ့ပုဂ္ဂိုလ်ကြီးစီမင်းကိုပို့ပေးလိုက်မယ်ငါတို့ကသူ့ကိုပေါမောက်ခါကြီးလို့ခေါ်တယ်လူတယောက်ကိုနေချင်းညာချင်းတန်းကြွယ်တထေးဘွားရောက်သွားအောင်တွင်တင်ညွှန်ပြပေးနိုင်တဲ့ဒနာပညာပေါမောက်ခါကြီးမင်းကြောက်ဘူးလားမသိဘူးဟွန်းဟွန်းတကားမှမကြောက်ဘူးပါဘူးသူကဘယ်ကြောင်ကားမှထွက်တာမဟုတ်ဘူးပတ်စံတန်းပေါင်းများစွာချမ်းသာအောင်လုပ်နိုင်တဲ့လှုပ်ဝက်နီလန်ကိုတွေ့ပြီးရဲ့နောက်မှာသူ့ဘာသာဒနာပညာပေါမောက်ခပွဲခံယူလိုက်တာပဲတကယ်လဲလူတယောက်ကိုချက်ချင်းချမ်းသာသွားအောင်သူလုပ်ပေးနိုင်တယ်ငွေတန်ရော့ယူဆိုပြီးပေးတာမျိုးမဟုတ်ဘူးပေါ့သူ့ဘာသာငွေတန်မကြမတင်ရသွားနိုင်မဲ့စိတ်ဓာတ်တွေနီးနာတွေသူထိုးထည့်ပေးလိုက်တာဒါနဲ့နေုံကွာတခုတော့မေးရအောင်မယ်မင်းတကယ်ချမ်းသာချင်တာသိကြတယ်နော်သိကြတာပေါ့ဦးလေးရာလောကကြီးမှာကျွန်တော်အလိုလားဆုံးဆန္ဒဟာအဲ့ဒါပဲဟုတ်ပြီကွာဒါကမရှိမဖြစ်အခြေခံအချက်တစ်ချက်ပဲအရင်ဆုံးချမ်းသာခြင်းစိတ်ရှိရမယ်ဒါပေမဲ့အဲ့ဒါနဲ့တွေမပြီးသေးဘူးနီလန်လည်းတိအောင်မှဟုတ်တယ်လူငယ်ကကောင်းချိန်သည်ဦးလေးကနေရံမှာကတ်ထားသည့်မြေပုံကြီးတစ်ချက်စီသို့ခေါ်သွားပြီးတနေရာကိုလက်ထောက်ပြသည်အစွန်အပြားရှိမြို့ကလေးတစ်မြို့အဲ့ဒါပေါင်ပေါင်းခါကြီးနေတဲ့မြို့ပဲကွာမင်းရောက်ဘူးလားမရောက်ဘူးပါဘူးကဲသွားကြည့်စမ်းကွာသူနဲ့သွားတွေ့သူ့ရဲ့လှုပ်ဝက်နီးစဉ်ကိုမင်းကိုပြောပြလိမ့်မယ်သူနေတဲ့အိမ်ကဒဏ္ဍာရီပုံမြင်တဲ့ကလို့တကစ်ဆန်းဆန်းပြပြတမြို့လုံးမှာအထူးကြအောင်လှလေအလှဆုံးရှာရတာမခက်ပါဘူးအဲ့ဒီနီးကိုဦးလေးပဲတခါတည်းပြောပြလိုက်ပါလားကျွန်တော်ကအလကားအပင်မန်းခံပြီးအဲ့ဒီအထီသွားနေရအောင်မယ်မဟုတ်ဘူးကွာငါမှပြောခွင့်မရှိဘူးပေါမောက်ခကြီးကငါ့ကိုဒီနီးစင်မပေးခင်ကငါစီကဂရီးတစ်ခုတောင်းတယ်ဘသူကိုမှမပြောပါဘူးဆိုတဲ့ဂရီးဒါပေမဲ့ငါဒီနီးလန်းဘဲကရတယ်လေမေးလာတဲ့သူရှိရင်တော့သူ့စီလမ်းညွန်နိုင်တယ်လို့ဆိုတယ်ကွာလူငယ်ကောင်းတယ်အတော်ရှုပ်ရှုပ်ထွေးထွေးဖြစ်သွားသည်သို့တော့တီးကျင်စိတ်လဲသူ့မှာပြင်းပြနေသည်ဦးလေးလုံးဝမပြောဘူးဆိုတာသိကြတာလုံးဝသေးကြတယ်။ငါကပေါင်မောက်ခကြီးစီထောက်ကန်စာရေးပေးရုံလောက်ပဲတက်နိုင်နေ။ဒီနောက်ပြောပြောဆိုဆိုသူ့ဝတ်သေးချစပွဲကြီးစီတို့သွားကအန်ဇွဲတဲ့ကစက်ကူဖြူတရွက်ယူ၍ကလောင်နဲ့ခတ်တွတ်တွတ်ရေးချစ်သည်။ပြီးစက်ကူကိုခောက်ကစာအိတ်ထဲထည့်သည်။ဒီနောက်ပြုံးကသူ့တူစီလှမ်းပေးသည်။အဲ့ဒါမင်းအတွက်မိတ်ဆက်စာ။ယော့ဒါကပေါင်မောက်ခကြီးလိမ့်စာ။တခုပဲမှားလိုက်မယ်။မင်းဒီအထဲကစာကိုလုံးဝဖွင့်မဖတ်နဲ့ဖတ်လိုက်ရင်ဒီစာကမင်းအတွက်လုံးဝအသုံးမဝင်တော့သလိုဖြစ်သွားလိမ့်မယ်အေးဒါပေမဲ့ငါတားထားတဲ့ကြားကဖွင့်ဖတ်မိတယ်ဆိုရင်လေဖတ်မကြည့်သေးရသလိုဟန်ဆောင်မိနေလိုက်အဲ့ဒါကလွယ်တော့မလွယ်ဘူးပေါ့ကွာသူ့ဦးလေးပြောနေတာတွေသူလုံးဝနားမလဲသို့တော့ကိစ္စမရှိသူ့ဦးလေးကအနေအထိုင်အပြောအဆိုမှာသူများနဲ့မတူနည်းနည်းတော့ထူးဆန်းသည်ဆိုတာသူသိပြီးသားပြီးတော့ယခုကိစ္စမှာသူ့ဦးလေးသူ့ကိုတကယ်ကူညီသည်ဆိုတာသူယုံကြည်လိုက်ပြီးပြီ။ဦးလေးကိုကျေးဇူးတင်စကားဆိုပြီးသူထွက်လာခဲ့သည်။
အခန်းနှင့်ထူဆန်းသောဥယျာဉ်မူအဲ့ဒီနှစ်နေ့လေကပင်ဒနာပညာပေါမောင်းခါကြီးနေထိုင်ရာမြို့သူသူထွက်လာခဲ့သည်ခရီးကမနီးဒီခရီးတစ်လျှောက်လုံးသူတွေးတောပူပန်လာခဲ့သည်ပေါမောင်းခါကြီးသူ့ကိုကြိုဆိုပါမလားဘယ်သူဘယ်ဝါမှမသိသူတစ်ယောက်ကိုသူ၏လျှက်ရပြက်ချမ်းသာကြွယ်ဝရေးလှုပ်ဝက်နီးစဉ်များဖွင့်ဟပြောကြဖို့ဖြစ်နိုင်ပါမလားစာထဲမှာသူ့ဦးလေးဘာတွေရေးပေးလိုက်တလဲသူတိကျင်လာသည်ဖွင့်ဖက်ရန်အကြိမ်ကြိမ်စိတ်ကူသည်မဖက်ဖြစ်သူ့ကိုယ်သူထိန်သည်သို့တော့ပေါမောက်ခါကြီးအိမ်နာနီးကပ်လာသည့်အခါ၌မူသူမထိန်နိုင်တော့စာအိတ်ကိုဖွင့်ပြီးအထဲကစာကိုထုတ်ယူလိုက်မိသည်သူ့ဦးလေးဘာတွေရေးလိုက်တလဲစာရွက်ကိုဖျန်းလိုက်ချိန်မှာတော့သူအကြီးအကျယ်အံ့အားတင်သွားရတော့သည်စာအိတ်ထဲထည့်ရမှာမှားသလားဒါမှမဟုတ်ဦးလေးကသူ့ကိုတမင်နောက်လိုက်တာလားဘာလဲတော့မသိဦးလေးဤမိတ်ဆက်စာကဘာမှရေးမထားသည့်ဗလာစာရွက်တသက်ဖြစ်နေသည်သူစိတ်လဲတူစိတ်လဲပြက်ကဒီစာရွက်ကိုစုပ်ဖြဲပြည့်ရန်ကြံစည်မိသေးသည်သို့သောဒီအချိန်ပေါမောက်ခါကြီးအိမ်ကိုလှမ်းမြင်နေရပြီခြံဝမှာအဆောင်တယောက်ချထားတာလဲသူသတိပြုမိသည်ဒီလူကသူ့ကိုမသိမသာအကဲခတ်ခြင်းခတ်နေနိုင်သည်သို့နှင့်စာကိုအင်းကြီးအိမ်ထဲအသာပြန်ထည့်ပြီဂိဝါစီသူလျှောက်လာခဲ့သည်ဂိဆောင်ဤမျက်နာကတကယ်ဂိဆောင်ပီသားစွာတင်းတင်းမာမာသူပြုံးပြသည်ကိုနည်းနည်းလေးမြပြုံးဖို့ပင်မရသူစောင့်ကြက်နေသည့်ရဲတိုက်အင်ကြီးလိုပင်ချင်းနှင်းဝင်ရောက်ရန်လုံးဝမလွယ်ကူသည့်လူစားမျိုးဘာဂိဆာရှိလို့လဲအဆောင်ကမေးသည်ကျွန်တော်ဌာနပညာပေါမောက်ခါကြီးနဲ့တွေ့ကျင်လို့ပါချိန်ထားသလားမချိန်ပါဘူးခမညာဒါပေမဲ့ချိန်မထားဘူးဆိုမိတ်ဆက်စာပါသလားဟာပြက်တနာမိစက်စာကပါတော့ပါသည်ပဲသို့တော့ဒီစာမှာဘာမှမရေးထားတာမကြခင်ကပဲသူတွေးခဲ့ရပြီသူနည်းနည်းတွန့်သွားသည်သို့တော့ဟန်ကိုဖို့ပဲဂိမ်းဆောင်ပြက်တနာတော့ဖြေရှင်းနိုင်ရမည်ပေါ့ပါပါတယ်ခမားဆိုပြီးအင်းကြီးအိတ်ထဲကစာအိတ်ကိုတဝက်လောက်ဆွဲထုတ်ပြကအသာပြန်ထိုးထည့်လိုက်သည်သို့တော့ဂိမ်းဆောင်ကဒီများနဲ့မကြည်နဲ့အဲ့ဒီစာပေးပါကျွန်တော်ကြည့်မယ်ဟုဆိုသည်ဒုက္ခပေးလိုက်ရင်လေခမားကျုပ်ကိုဘာကြောင့်ရိုက်တာလဲဟုဆိုလိမ့်မည်မပေးပြန်ရင်လေသူကဝင်ခွင့်ပြုမည်မဟုတ်သို့တော့ဒီအချိန်မှာပင်သူ့ဦးလေးပြောခဲ့သည့်စကားတခွန်းကိုပြန်အမှတ်ရသည်ငါတားထားတဲ့ကြားကဖွင့်ဖက်မယ်ဆိုရင်လေဖတ်မကြည့်ရသေးသလိုဟန်ဆောင်မိနေလိုက်ဆိုသောစကားလောလောဆယ်လှုပ်เสียဒီသနီးပဲရှိတော့သည်ဖြစ်ချင်ရဖြစ်စာအိတ်ကိုထုတ်ပြီးဂိမ်းဆောင်အားပေးလိုက်သည်ဂိမ်းဆောင်ကစာအိတ်ကိုဖွင့်သည်စာရွက်ကိုဖြန့်သည်ပြီးတော့ဖတ်သည်ဆိုပါတော့စာရွက်ကိုကြည့်ပြီးသူ့မျက်နှာအမူအရာလုံးဝပြောင်းမသွားကောင်းပြီဟုဆိုပြီးစာအိတ်ကိုလူငယ်အားပြန်ပေးသည်ကျုံအောင်လိုက်ခဲ့ပါတဲ့သူကခက်တီတီပင်ပြောပြီးအင်ကြီးစီသို့ခေါ်သွားသည်အင်ကြီးကရှေ့ခေတ်ပုံစံသို့တော်အဆောင်ဆောင်အခန်းအခန်းတွေမုံမှန်ချက်သားမှုတွေဖြင့်ထဲဝါလွန်လာသည်အိမ်ရှိတကမမှသူတို့ရက်နေသည်လုံးဝတန်းပြန့်တန်းနာစွာဝတ်ထားသည့်ဘန္နာဇိုးတယောက်ကတကားကိုလာဖွင့်ပေးသည်ဘာကိစ္စရှိလို့ပါလဲဘန္နာဇိုးကသူ့အာမေးသည်ဒနာပညာပေါမောက်ခါနဲ့တွေးဖို့ပါလောလောဆယ်သူ့အလုပ်များနေတယ်ခမားနဲ့တွေးနိုင်အောင်မဟုတ်ဘူးကျေးဇူးပြုပြီးပန်းညာထဲမှာသူ့ကိုစောင့်ပေးပါဘန္နာဇိုးကြီးကလူငယ်အားပန်းချံဝါသူလိုက်ပို့ပေးသည်ပန်းချံကတာမန်နေအိမ်ပန်းချံငယ်မျိုးမဟုတ်အေယာမဥယျာဉ်ကွက်လက်ကြီးဖြစ်သည်မြက်ခင်းရှိသည်တစ်ပင်ကြီးများရှိသည်ရေကန်ရှိသည်ပန်းကင်းများပန်းယုံတော်များလည်းရှိသည်လူငယ်ကပန်းချံတဲ့ဟိုဟိုဒီဒီရှောက်ကြည့်ရင်ဥယျာဉ်မှုအဖိုးအိုတယောက်ကိုသွားတွေ့သည်ဥယျာဉ်မှုကြီးကအသက်80ကျော်ခန့်သူကနှင်းစီပန်းယုံတစ်ခုကိုပြုပြင်နေသည်လူငယ်သူ့အနီးရောက်တော့ကောင်းမှစောင်းထားသည့်မြတ်အုပ်ထုပ်ကိုအတာပင့်ကစည်းကြိုသောအပြုံးဖြင့်နှုတ်ဆက်သည်လူကအုံမင်းသည့်အသွေးပေါ်နေတော်လဲမျက်လုံးများကနုပြိုစေတောက်ပွှင်လန်းစေဖြစ်သည်ဘာကိစ္စနဲ့လာတာလဲအဖိုးအိုကသူ့အားယင်းဤဖော်၍သောလေတန်းဖြင့်မေးသည်ဒနာပညာပေါမောက်ခါနဲ့တွေးပို့လာတာပါဩဟုတ်လားဘာအတွက်များပါလိမ့်ဗျာမေးတာစိတ်မရှိနဲ့နော်ဩကျွန်တော်သူ့စီကအကြံတောင်းမလို့ပါ။ဩဟုတ်တာပေါ့။အဖိုးအိုကသူ့နှင်းစီပင်ဘက်ပြန်လှည့်သွားပြီးမှ
တစုံတစ်ခုကိုသတိရဟန်ဖြင့်လူငယ်အာမေသည်ဒါနဲ့စကားမဆက်မောင်ရမ $5 တန်တွေးလောင်မပါဘူးလား $5 ဆိုပြီးလူငယ်နဲ့မျက်နှာပြက်သွားသည်ပါပါတယ်ဒါပေမဲ့ကျွန်တော်မှအဲ့ဒီ $5တန်တွေးရပဲပါတယ်ဗျလူငယ်ကခက်ရှက်ရှက်နဲ့ပြောလိုက်သည်ကိစ္စမရှိပါဘူးကျုပ်အဲ့ဒီ $5ရရင်ဖြစ်ပါတယ်သူများစီကပတ်စံကိုတောင်းနေတာမှန်တော့လေအဖိုးကိုအမူအရာကတောင်းပန်တူရှုမှုအလင်းမပါဒီဒီငိမ့်ငိမ့်အိမ်ကြီးရရဖြစ်သည်လူငယ်အံ့ဩစွာကြည့်မိသည်ဥယျာဉ်မှုတယောက်အနေနဲ့ဥပရိယုတ်ကကောင်းလွန်သည်လေးစားခင်မင်ခြင်းစရာတွင်ပြင်အပြည့်နှင့်သူပြောသမျှကိုတစ်ဖက်သားလက်ခံသွားစီမည်ဩဇာဓာတ်အားဆွဲဆောင်မှုစံအားတွင်သူစီမှာဖျားထွက်နေသည်လို့ထင်ရသည်ကျွန်တော်ပြီးချင်ပါတယ်ခမညာလူငယ်ကတောင်းပန်တူရှုသောလေတံဖြစ်ပြောသည်ဒါပေမဲ့ပေးလိုက်ရင်ကျွန်တော်အိမ်ပြန်စေးမရှိမှဆိုးလို့ပါခမည်းတော်ဒီနေ့အိမ်ပြန်မှာမဟုတ်လို့လားအာဒီလိုပါကျွန်တော်မပြောတတ်သေးပါဘူးကျွန်တော်ပေါမောက်ခါကြီးနဲ့တွေ့ဆုံပြီးမှပဲပြန်ရမှာပါဒါဆိုခမည်းတော်ဒီပတ်စံဒီနေ့မလို့သေးပါဘူးကျွန်တော်ကိုချေးရမှာဘာကြောင့်တွန့်တုံနေရတာလဲမနှက်ဖြံလဲခမည်းတော်လူချင်းမှလို့မယ်မနှက်ဖြံခမည်းတော်တန်းကြွယ်တထေမဖြစ်ဘူးလို့ဘယ်သူပြောနိုင်မလဲမဟုတ်ဘူးလားအဖိုးကိုပြောသည့်စကားကသူ့အတွက်အကြောင်းအကျိုးပြေးဝါလာသည်တော့မဟုတ်သို့သောသူ့မှာပြန်လည်ခြေပပြောဆိုဖို့အင်အားမရှိသလိုဖြစ်နေသည်သူနှင့်အဖိုးအိုကနောက်တစ်ချိန်တောင်းခံသည့်အခါ၌သူ့အိတ်ထဲမှပတ်စံကိုထုတ်၍ပေးလိုက်မိသည်အဖိုးအိုမျက်နှာပြုံးသွားသည်လူတွေကကိုလိုချင်တဲ့ဟာကိုတောင်းရမှာဝင်လေးကြတယ်တောင်းမိရင်လဲကိုတောင်းတာရတဲ့အထိဆွဆွမြင်းမြင်းမတောင်းကြဘူးအဲ့ဒါမှားတာပဲဒီအခိုက်တန်ပန်းကြံထဲသို့ဘန္နာစုကြီးရောက်လာပြီးအဖိုးအိုအားယူသေးစွာစကားပြောသည်ကျွန်တော်ကိုပတ်စံ$5လောက်ပေးပါခမညာစဖို့မှုကဒီနေ့ခွင့်ယူပြီးပြန်မလို့သူ့အတွက်လောက်ခရှင်းပေးဖို့တောင်းနေပါတယ်ကျွန်တော်စီမှာငွေမပြည့်ပါဘူး $5လို့နေတယ်ခမညာအဖိုးအိုကပြုံးသည်သူ့အင်ကြီးအိတ်ထဲနှိုက်လိုက်တော့ငွေစက်ကူတစ်ထပ်ကြီးပါလာသည်ငွေကအတော့ကူများသည်20တန်း50တန်း100တန်းတွေအဲ့ဒီဘေးမှာလူငယ်စီကမရအရတောင်းယူထားသော $5တန်လေးကတ်နေသည်ဒီငွေဆက်ကူကလေးကိုဘန္နာဆိုးကြီးအားသူကမ်းပေးလိုက်သည်ဘန္နာဆိုးကြီးကငွေဆက်ကူကိုယူပြီးနောက်ကျေးဇူးတင်စကားဆိုသည်ထို့နောက်ကျိုးနွန်သောအမူအရာဖြင့်အယူသေးပြုကအိမ်စီသို့ပြန်သွားသည်လူငယ်အကြီးအကျယ်ဒေါသထွက်သွားသည်ဘလို့အဖိုးကြီးလဲအိတ်ထဲမှာငွေတွေတစ်ထပ်ကြီးရှိပါလျက်မိမိထံကရှီစုမဲစု $5ကိုလှည့်ပက်ရယူသည်ခမည်းကျွန်တော်စီကပတ်စံကိုဘာလို့တောင်းတာလဲသူကဒေါသကိုတတ်နိုင်သမျှစူးစမ်းထိန်ကမေးသည်ခမည်းမှာလူနေတာလည်းမဟုတ်ပဲနဲ့ဟာဘာလို့မလို့ရမှာလဲကွာမင်းမြင်တဲ့အတိုင်းငါမှာ$5တန်မှမရှိရသူကငွေဆက်ကူတစ်ထပ်ကိုဖြန့်ပြသည်50တန်ကြီးပေးလိုက်လို့ဖြစ်မလားခမည်းပတ်စံတွေအများကြီးဘာလို့အိတ်တွေထည့်ထားတာလဲသူမနေနိုင်၍မေးမိသည်ကအိတ်ဆောင်လေးကွာအသေးဆုံးပေါ့အကြောင်းကိစ္စပေါ်လာရင်အလွယ်တကူကောက်သုံးလို့ရအောင်အိတ်ထဲငွေတစ်သောင်းလောက်တော့အမြဲဆောင်ထားတယ်တစ်သောင်းလူငယ်ပါဇက်အဟောင်းသားဖြစ်သွားသည်အဲ့ဒီတော့မှပင်သူသဘောပေါက်သည်ဘန္နာဆိုးကြီးဤယူကျိုးသောအမူအရာများပြားလုံးလာသည့်အိတ်ဆောင်ငွေဒါဆိုအဖကဒနာပညာပေါမောခါကြီးပေါ့မှန်တယ်ဗျာဥယျာဉ်မှုအဖိုးအိုကဆိုသည်မောင်ရင်ရောက်လာတဲ့အတွက်ဝမ်းသာပါတယ်။ဒါပေမဲ့ပြောစမ်းမအောင်ဘယ်သူလွတ်လိုက်တာလဲဆိုတာ။ကျွန်တော်ဦးလေးပါ။ဦးလေးက "तू ဟာပေါမောခါကြီးရဲ့ပထမဆုံးတပည့်"လို့ဆိုပါတယ်။အော်ေး तू လား။ငါစီဟိုးနှစ်ပေါင်းများစွာကရောက်လာတဲ့သူပေါ့။တော်တယ်။ကိုပိုင်အတွေ့ခေါ်ရှိတယ်။အမှန်တော့ကိုဒူးကိုချွန်ကြီးပွားချမ်းသာသူမှန်သမျှကိုပိုင်အတွေ့ခေါ်ရှိတဲ့သူကြီးပဲ။ဒါနဲ့ပြောစမ်းမအောင်မောင်ရင်ကဘာကြောင့်အခုထိမချမ်းသာသေးရတာတုံးကိုတိုင်းကဒီကိစ္စသေးသေးချာချာစဉ်းစားရည်လားသေးသေးချာချာတော့မသုံးသပ်မိပါဘူးခမညာဒါဆိုမောင်ရင်အဲ့ဒါအရင်ဆုံးလုံးတင်နေကဲငါရှိမှာပဲအတန်ထွက်ပြီးစဉ်းစားကြည့်စမ်းကွာမင်းဘလို့ပဲပုံစဉ်းစားတွေးခေါ်တတ်တယ်အကဲခက်ကြည့်ရအောင်လူငယ်ကစန်းတော်ဝါထော်ဒီထော်နဲ့ဖြစ်နေသည်နောက်တော့ဘာမှဆက်မပြောနိုင်ပဲရက်လိုက်သည်ကဲဟုတ်ပါပြီကွာမင်းမအတန်ထွက်ပြီးစဉ်းစားတတ်တဲ့အလေးအကျင့်မရှိသေးဘူး
ဒါနဲ့မင်းအသက်အရွယ်မှာချမ်းသာနေတဲ့လူငယ်တွေအများကြီးရှိတယ်ဆိုတာသိရဲ့လားတချို့ဆိုရင်တန်းကြွယ်တထေးတွေဖြစ်နေတာအိုနာစစ်ဆိုရင်တောင်အမေရိကကနေအင်္ဂလန်ထွက်လာတော့ဒေါ်လာသန်းနီးပါးချမ်းသာနေပြီအဲ့ဒီအချိန်သူ့အသက်26နှစ်ပဲရှိသေးတယ်26နှစ်ဟုတ်တယ်အဲ့ဒီအထက်ငယ်သေးတဲ့အချိန်သူကိုယ်ပိုင်လုပ်ငန်းစလုပ်တော့ဒေါ်လာ500ကျော်လောက်ရှိတာတက္ကသိုလ်ဘွဲမရဘူးဘာပညာမှမကျွမ်းကျင်ဘူးအဆက်အသွယ်လည်းမမရရမရှိဘူးကဲနောက်မှဆက်ပြောကြတာပေါ့ညသာစားချိန်ရောက်နေပြီမင်းလည်းငါနဲ့အတူတူစားပါလားဟုတ်ကဲ့အများကြီးကျေးဇူးတင်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုအဆုံးထိနားဆင်မိတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။အခုဘက်ကနေစဉ်အတွက်အမားတစုံတရာများပါရှိခဲ့ရင်နားလည်ခွင့်လွှတ်ပေးဖို့တောင်းပန်ပါတယ်ရှင်။ဒီဗီဒီယိုလေးကိုကျန်နေတဲ့ဆိုရင်မိတ်ဆွေတွေတင်ခဲ့ခြင်းတွေကိုလည်း share ပေးပါအောင်လို့မြတ်တရရခံပါတယ်နော်။ကျေးဇူးတင်ပါတယ်။